တရားထိုင်တဲ့အခါထိုင်တဲ့အနေထားကိုမြတ်စွာဘုရားကတုတ်တော်တော်များများမှာထိုင်ပုံလေးတွေကိုပေးထားတာရှိပါတယ်။စဉ္ဉံလျှောက်ထိုင်တဲ့ဘတ်တလူတော်မရှိပါဘူး။ဒါပေမဲ့အထာဂတမာရပြတယ်။ထိုင်နာတဲ့ဘတ်တလူကတော့မြတ်စွာဘုရားကပါဠိတော်တွေမှာထည့်ပြီးတော့ပါဠိတော်ဆိုတာမူရင်းဟောတဲ့နေရာမျိုးတာ။ထည့်ပြီးတော့မှ ဘုံပန်နိထံရမလဲဆိုတဲ့ထံပုံထိုင်နည်းလေးကိုပြောပါတယ်။နိတိရတိပန်လင်ကံအဘုဇိတ်တဝါတဲ့ဒါလေးနဲ့စထားပါတယ်။နိတိရတိဆိုတာထိုင်တယ်ပန်လင်ကံဆိုတာဖွဲ့ခွဲတဲ့သဘောမျိုးလေးပြောတာနော်ခခွေခွေပေါ့ပန်လင်ကံအဘုဇိတ်တဝါပလင်ခွေရွဲ့လို့ဒီလိုမြန်မာပြန်ပါတယ်ဒါတော့ပလင်ခွေတဲ့ခါမှာကတော့ဘောခွေဘုံခွေနည်းလေးတွေတော့ နည်းနည်းလေးတော့ကွဲတာပေါ့လေအဓိကကတော့ဖိုကနောက်ဆိုင်သုံးထောင်ကျွန်းကိုပြောတာပါခန္ဓာကိုယ်အပေါ်ပိုင်းကမတ်ပြီးတော့ခန္ဓာကိုယ်အောက်ပိုင်းကခွေထားရတယ်အဲ့ဒါတော့ခန္ဓာကိုယ်ကိုနှစ်ပိုင်းကြည့်ရင်အထက်ပိုင်းဒီဖြောင်းဖြောင်းထားပါလို့ဆိုလိုတယ်ဥဆုံးကာယံပဏိဒါယအထက်ပိုင်းခန္ဓာကိုယ်ကိုတော့ဖြောင်းဖြောင်းထားပါတဲ့ဒါတော့အထက်ပိုင်းခန္ဓာကိုယ်ကိုဖြောင်းဖြောင်းထားဆိုတာ
di piang piang dan dan le nira u solo bare. Yang ni kau ten ni amlo bau, thayne kama kana kau ya relax pi bola yeji bare. Er adesu rea kama adesu lanjau ha. Piang piang dan dan le pi ni ya amlo kana kau kau piang piang thare, kau ngol le piang piang thare, si ngol le mangai bazi ni re. Yen baka ni te bai nga yen baka ni kau ngol kau kau mepi bazi ni lo solo re. Pshekayin bapshi di le dure, pshepi ni adesu yara makau mu thau la bare. Anabana lusu in lemakamu, pounder bayness on lemakamu, that a pounder bayness, shoot a book of yaga, bago mukwebaz in it, baika, kanago, shugu, kailo, baikwe, doye, baye, a two three water lu the bodhi dalime, baiba, this shuraka, nea machida, baijiri, baikoji in a damn bido, nea janit. So Lora baika lulla lagli, you shagwa machibu, tajamulo, kanago, pshala, you know, baiga let sand water. Bayi kat sana tu ada dua jam lo, wan bayi sana dua jam lo. Si dua nausuk pounder bayi ni kama, ada sura kau mera luaku bare. Nah, jembar naga kat kui kui pun ni lo sih. Dua ada sura kama, macam pounder dua jam lo, anak anak main le sama biu. Dua jam lo, thayne kama ada bank kana kau kat pion yang thalu dua jam biu aja pih bare. Aw bank kana kau kui le sura kau wan wan kui ramu bahu luru ye tongzai ya tongdong jom pih bare. Tara tongdong jion sura tuye tongdong jion ni tadi tebang kana gogo balance pi ang temida pi bare. Eri do cerauga namiu tajare bono lele biwa ina full disposition sura cibuan nepe go te go balance lambi do taku bo taku cek biro ma abogo no dilo cek taramiu go da full disposition lo dongne no aku Jauh jarak mahabu juga, na cerau depannya depan itu atenya agulit ten light de, na dulu ten dulu dah ten light do, dah garo half lotus position lo call de, na cerau depan garo, cerau depan bawa dulu lit ten light de, cerau lontu ku bawa dulu ten light de, elu lah tanya de, jauh jarak mumi ama tanya de, na nyab bebe cerau long bawa bebe ya cerau bawa nyab cerau agulit ten light de, tap nyab mana ngangga luri Nah, yo-yo China kadem milik kau ni bo. Tuh dole be di cami siarululu, di China siarumnya dulu bawa no. Masih mah dia biar siarumnya garo. Cerau tu kune tu kuta time sahara si naugle thaiye, khabi bilik bo. Temle kui le nenep bi dua le. Cerau nape go de arama kube go swedu bi China de. Cerau tu pega si ga, tu pega naga, bebe ga, abian bega, nyabe ga, duen bega, dulu le thalai de. Thale do tu kune tu kune matat do tu ga tepeka ni chatepe go piyen tu ga jene pude tepe ne tepe elu maden lalu shen tu ya prasha ame shiro re tu tu ba da tu lulu lalakli bebe ka tata nyabe ka tata di dan si le shen akule thale do no thayare tu ga bodda da re adilu miu thayna le shiwa re mido ben soji ro mimi ga bebo ze shen ne ten to de le bhe ne tha miu go yubi thayen go dwe kaun de le lu yue che wa
เนาะဒါကဒီမိမိနဲ့ကြာရှည်မိမိကကြာရှည်ထိုင်နေမဲ့အနေထားမျိုးကိုယူပြီးတော့ထိုင်ပါအဲမိမိတိုင်းထိုင်နောက်6လောက်ကလေးတစ်ဖက်ကိုရှေ့မှာထားတစ်ဖက်ကလေးကိုနောက်ကိုပြစ်ပြီးတော့အဲမိမိတိုင်းခေါ်တာပေါ့လေเนาะဖားချီကျိုးလို့လဲခေါ်တာအဲ့ဒါမျိုးလေးထိုင်လို့လဲရပါတယ်เนาะတချို့ကြတော့ဂျပန်တိုင်လို့ခေါ်တယ်ခုံလေးကိုအောက်ကဖဲအောက်ကခုပြီးတော့ခုံလေးကနည်းနည်းမြင့်တယ်เนาะအဲ့ဒါအ
ဒီကကတော့နော်ထိုင်းဟိုမိမိထိုင်တဲ့ခါမှာအောက်ကခန္ဓာကတော့ဟိုအရန်ပျော့ပျော့ကြီးဆိုမကောင်းခါနည်းနည်းမပျော့မမအဲ့ဒါလေးကိုထိုင်ရင်ခါလေးကမှတ်သွားလိမ့်မယ်နော်အောက်ကခင်းထိုင်တဲ့ဟာကတော့အတင့်တော်တယ်လို့လည်းယူချေပေါ့နော်အဲ့ဒီတော့အဓိကကခန္ဓာကိုအနေထားကအထက်ပိုင်းခန္ဓာကိုဖြောင်းဖြောင်းထားပါအဲတင်လေးကိုထိုင်မှာလက်ရပိုစီရှင်ကတော့ရိုးရာကတော့ဘယ်ဘယ်လက်အောက်ကထားညာဘယ်လက်အ
းပေါ့ထိတ်တိုက်မထားဘဲနဲ့ဘေးလွဲလေးလဲထားတတ်တယ်တချို့ကတော့အဲထိတ်တိုက်လက်မနှစ်ခုကိုဒုလိုလေးတိုက်ရိုက်ပြီးတော့ထိတ်ချင်းတေးထားတာလည်းရှိတယ်စိတ်ထွက်ရင်သူကလက်မကြီးလည်းနည်းနည်းပို့ဖိပြီးတော့မှအဲ့ဒါကိုထိတယ်ထိတယ်ဆိုပြီးတော့မှတ်တာလည်းရှိတယ်ဒါကတော့ကိုယ်စစ်ကိုထိန်းချုပ်လို့လွယ်အောင်လို့ထိချင်းအနေနဲ့ဟိုထဲကိုယူလိုက်တာပါအာယုသဘောမျိုးလေးပြောင်းယူလိုက်တာပါကိစ္စမရှိပါဘူးသူကလည်းသူအဲလွတ်လပ်တယ်လို့ထားလို့ရပါတယ်လက်နှစ်ဘက်ကိုဒီလိုတင်ထားလို့လည်းရတယ်သို့မဟုတ်ရင်ဒီဘဲဘက်ညာဘက်ဒူးပေါ်မှာဒီလိုလေးမှောက်ထားလို့လည်းရတယ်ဒူးနှစ်ဘက်ပေါ်မှာတင်ပြီးတော့နော်ပက်လက်လှန်ထားခြင်းထားမှောက်ထားခြင်းထားဒါတော့လက်ရအနေထားကိုဘယ်လိုထားရမယ်လို့ကြံကမှာတိတိကျကျမရှိဘူးအဲ့ဒါတော့လက်ကတော့မိမိအဆင်ပြေသလိုတင်ပလေခွေထဲမှာထားပြီးတော့လက်နှစ်ဖက်ထပ်ထားလို့လည်းရတယ်ဒူးလေးပေါ်မှာမှောက်ထားခြင်းထားသို့မဟုတ်လှန်ထားခြင်းထားဒီလိုလည်းရပါတယ်ဒါကတော့အများထားတဲ့ position ပေါ့နော်အဲ့တော့ခန္ဓာကိုယ်အနေထားနဲ့ပတ်သက်လို့အဲ့ဒါလောက်ဆိုလို့ရှိရင်ဒါတရားထိုင်တဲ့ပုဂ္ဂိုလ်တွေပြည့်စုံတယ်လို့ပြောရမှာပါအဲ့ဒီလိုမျိုးခန္ဓာကိုယ်ကိုမိမိကတင့်တော်တဲ့အနေထားမျိုးနဲ့เนาะတင်းတင်းကြပ်ကြပ်ကြီးမဖြစ်အောင်เนาะဒီကိုယ်မှာဝတ်ထားတဲ့ဝတ်စားလို့ချောင်ချောင်ချီချီတက်တက်တာတာလေးထိုင်လို့ရအောင်ချောင်ချီတဲ့အဝတ်မျိုးပေါ့ပွားလေးတွေဝတ်ထားဖို့ကောင်းတယ်เนาะအဲ့ဒါတော့အသက်ရှူရတယ်လည်းကောင်းတယ်ပကြီးတွေလည်းတင်းကျက်ပြီးတော့မနေတော့ဘူးเนาะဒါတော့ပေါ့ပေါ့ပါပါเนาะဟိုဘာခေါ်လဲဒီဟိုရင်ဘောဒီညဘဝတ်အင်ကြီးမျိုးလို့ခပ်ပေါ့ပေါ့ပွားပါလေးတွေကပို့ပြီးတော့တောင်တင့်တော်သေးတယ်เนาะဒါကြောင့်ခန္ဓာကိုယ်မှာတင်းကျက်ပြီးတော့နေတဲ့နေရာမျိုးမဖြစ်ဘဲနဲ့နေတဲ့အခါမှာလည်း relax ဖြစ်ရမယ်เนาะပေါ့ပေါ့ပါပါလေးရှိရမယ်တင်းတာကျက်တာတွေတောင်းတာတွေမရှိစေရဘူးအေးအဲ့ဒါလို့ပြီးမှမိမိရဲ့မူလကမ္မထာယူမဲ့အရှုကအာယုံယူမဲ့ဖောင်းတဲ့ဘိန်းနဲ့ဆိုတဲ့1 by 9 dollar ကောင်းเนาะဝင်းလေထွေလေဆိုတဲ့နှာသီးပါကို dollar ကောင်းဒုတိမုတ်ရင်ဘတ်လွနေရမျိုးကလှုပ်ရှားနေတဲ့တွန်းကန်ပြီးတော့သွားတဲ့နေရာလေးကိုစိတ်ထားရ dollar ကောင်းเนาะဒီ3မျိုးမှာမိမိတင့်တော်တဲ့နေရာလေးဘယ်နေရာလေးကဖမ်းရင်ရှုရင်ဝါယောဒတ်ရဲ့တွန်းကန်တောင်တဲ့လှုပ်ရှားမှုသဘောထင်ရှားတယ်လေထင်ရှားတဲ့နေရာကိုအတွက်တင့်တော်တဲ့နေရာကနေစောင်းပြီးတော့ဖမ်းရပါတယ်เนาะအဲ့ဒီလိုဖမ်းတဲ့အခါမှာပထမပိုင်းစောစောကပြောသလိုမိမိဖမ်းတဲ့နေရာရဲ့နှာခေါင်းဆွဲနှာခေါင်းဘုံတရံရင်ဘတ်ဆွဲလဲရင်ဘတ်ဘုံတရံဖိုက်ဆွဲလဲဖိုက်ဘုံတရံကပေါ်မှာပါပဲသို့တော့မိမိကပေါ်ပင်ပေါ်ညာတော်လဲပဲအဓိကအရာကြီးကိုဒီပညာရုပ်ကြီးဖြစ်နေတဲ့နေရာကိုအဓိကမထားဘဲနဲ့တွန်းကံမှုလှုပ်ရှားမှုတက်ကြွလာမှုရော့ကြသွားမှုဆိုတဲ့အတွင်းထဲမှာဝါယောဒတ်ရဲ့သဘောတဘာဝလေးရှိတယ်အဲ့ဒါကိုတတ်နေတဲ့များစိတ်ကလေးကတင်ပြရပါတယ်အဲ့ဒီအတွင်းထဲမှာတွန်းကန်လှူရှာတောင်းတင်းတဲ့သဘောကဝါယောပရမအစစ်ပါထိုဝါယောပရမအစစ်ကြောင့်မလို့အဲဒီမိမိရဲ့ခန္ဓာကိုယ်မှာရှိနေတဲ့အစိတ်ပိုင်းတွေတက်ကြွတာဖောင်းလာပိန်းတာမောက်လာတာရော့ကျသွားတာเนาะတွန်းတိုက်ပြီးတော့ဝင်လာတာဒီနေရာတွေကတော့ဒါကတော့ပညာရုပ်ကြီးတွေပါဒီနေရာတွေကအဓိကထားရှုဖို့မဟုတ်ဘူးပထမပိုင်းလေးမှာပရမရဲ့ဝါယောသဘောကိုမမြင်သေးတဲ့အတွက်သူ့ရဲ့အကူအညီကိုယူရတဲ့သဘောသာဖြစ်ပါတယ်เออสึกก็รอชุกระเเกะเตลุตู้โกตัดเนซ้อซ้ออะเตลุอายุใต้ญาญๆไม่ไปบาเนขวาเนติญะขวาทาบาเนาะอะเตชุระคาမျိုးมา1ใบชุระปกโกญะกะ1ใบกะเลียตะพี้ๆตะพี้ๆเนตะเย่ๆเนตินๆๆๆพองๆพองๆตั๋วเดตะเย่ๆยื้อตั๋วเดตะบอเยตะเย่ๆตินตั๋วเดตะบอเลกะวายอปรมัตตะบออะ
Ashi the bo. No. Pian bido yo dolu chile, yo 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 dorale, wajo brama the bo. Elo de ye in a den doa yo dore the boliha, da wajo brama the bo. Eddie the bo dime a bogan in me and do a kailu yare, one baga lebe, mimiga, patama vaima. No, brama gumi no, di one bago me lame, brama vaina dressilu yabare. Those are mimiga tan na ye, to go quan lo yadamia qua bido wajo go, wajo dia brama. Don't gun down the low shamu or dig out with a beside happy wa. And the low Madekama Mimiga D Sego Batama Banga Purekama Maya Lushi Sega Atoneja Molushi Sega Pulugo Maya Mimi D Mulaka Matania. May I lose in one bag label my legally dim bido? No, one bag legally dim be a little tired. Tara da legally dim tired at the John Legger got taro, Tito move padaga shoot. Tipada under one by you, my legally got halushin, pound, laracama. Do ye leg on it, tip the muga and the descent, Gaia when you second the descent. Bo bido ma do attention, otherly legally cannot cut that little bido shoe lay yabare, limit seminus, sagamini lautale and do a nene pound attention on legally dian chat haluya. Say Bolo Miabu, Divido say Diabuluma Macapu, Sura Yogi Miaga, Legally Dem Bidoma Tavare. Nadiwa should have Bogumia Leve Dilube, Bolo Miarabu. No, Sava in Sagazas, Mialusin, Nakawa Lima Legalicana, no, Calambia Glitar, and Nakawa she did a legally to Calambia Tale. Calambia Talus, I don't bido Wendora, to the Twelada Libodida. No. To la libodi that I don't la bido total bido gangan dot at the voligo say say bidoma now don't can move the voligo ayung yang you bido mare. Edilum mayangane nadiwa ma don't can bido wendwara now to a lara ayung yabi so na I don't can look shad at the voligo digata bido taligo no a paune paine wene trade little mayabare. A digata magaro e nakong bawa ji Yimbaji by Jimoho Babu, but a mavanga maya dil okuni, you delum maba, da pinja gipsinello. Aria, why a paramaya don't gan, loxia, you shamu jump in it at the boga, diga paramago tame, taro, a pinja gogata sozo a delo, tan nayen, quan and the mia qua, bido shuba, one by solution, one by bonrani go me on the mem bim shubane. Dia in a dead debut of a pound lara, dia in a yo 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 At a little go, a tiga young pan you are. Bido, the gay look. Mimiga, legally dim ballet, maya and leven, say a soul in it. Pound, bido de dora kalima. Now legally a canzalo yarago, pound like a kajalushin, and a legally de pibin edited dolushin leven, not edit the bizagli, a sega soul in it. Now legally a bogo chua, dora chinkane, segliga and magline, pound eh. Bene, the lo say a soul in it, yabade. Zaga Suram who segly and like Birabo. Sega Bajamu Edlu like Bia the Lesuragaro. Tamari Amagong in the Gema, a goo you read the Boda Chibare. No, say a goo you read the Boda Chibare. Taro, Mada Yogiga, say Tea Sonida, Pauna, ne say ne kaita lego, Dabido, or the Boja Bido Mangaya Bilumitemane. No, say Tega Sura Bani Dide, so ye, Daga, no, say Tega Bama Yare solution ye. But my down day you shattered the bogo, my little Okulurava. Glimia, lash out Tesura, Rao Gibala. No, my shout that dig in a male legally a kind bibulura, little bibulura. Do other do shout a mere dog and a machado. Do other do shout my chedobi. Did I mave? No, the Maria Magong digging a raw, say Suline, Pounde, Bene, Winne to Delu Tebiarava. Eh, the Geran Yadobi Sunda, Pounda Benele, Mulurovu, to the Winne to Desra, say Sulam Lurovu. ตัวอาตตัวนั้นคําว่าวนပြီးတော့တွန်းတိုက်သွားတဲ့သဘောလေးရေနော်ဖောင်းတဖြည်းဖြည်းနဲ့တင်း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 ပြီးတော့ရေးရေးနဲ့တက်သွားတဲ့သဘောလေးကိုတီးပြီးတော့နေပြီးဆိုရင်ဒါနောက်ဆုံးအဲဒါနောက်အဆင့်ရောက်သွားပြီလို့ခေါ်ရတယ်အဲ့ဒီကြတော့ဖောင်းတယ်လို့လည်းဆိုစရာမလိုပိန်တယ်လို့လည်းဆိုစရာမလိုသူ့တဘာဝကတင်းနေတဲ့ပရမတ်သဘောလေးကိုမိပြီးတော့မှဆုံးသွားမယ်ရော့ကြသွားတဲ့ပရမတ်သဘောဝါရောပရမတ
ဒီလိုမျိုးဖြစ်နေတာပေါ့နော်ဒါကတွဲကြည့်တာကမရသေးတဲ့ပုံကမြတ်အကူရဖို့စိတ်ကလေးဆိုတဲ့ဖောင်းနယ်ပိန်နယ်ထွက်တဲ့ဝင်နယ်ဆိုတာကလည်းပဲ
စိတ်ကဟိုပြည့်ဒီပြည့်ပြည့်တဲ့အတွက်ပြည့်တဲ့စိတ်ကိုနည်းနည်းလေးဆွဲပြီးတော့ဒီဘက်ကိုတွန်းတဲ့အနေနဲ့စိတ်ဆိုလေးနဲ့ဖောင်းနေပိန်နေဝင်နေထွက်တယ်လို့စိတ်ဆိုလေးထဲတာစကလုံးဒီပြင်ပညာဖြစ်နေတဲ့အတွက်အဲ့ဒီစကလုံးမှာသွားတင်နေလို့ရှိရင်အဲ့ဒါစကလုံးပညာတင်ခံသွားရောဒါကြောင့်မလို့စိတ်တမာတီတီကြီးရင်အဲ့စကလုံးကိုလည်းဖြုတ်ပလိုက်ပါဖြုတ်ပြီးတော့လေးလေးကတင်းတင်း
ဒီနေ့ကျွန်တော်တို့ရဲ့သဘောရွေ့တဲ့သဘောကန်တဲ့သဘောဒါလေးပဲရှိတာတကယ်ပရမတ်မှာနာမည်ကိုမရှိတာဒါတော့ညရီကြမှာညဘောကြမှာရှင်းပေးမယ်เนาะအဲ့ဒါကြောင့်လို့မိမိတို့ကစောစောကဒဲလို့တတ်နေရင်စကလုံးပညာပုံသဏ္ဍာန်ပညာကိုခွာပြီးတော့မှရှိပါမရရင်တော့အကူညီယူပါเนาะနည်းနည်းလေးပုံသဏ္ဍာန်ပညာကိုအာရုံယူပြီးတော့မှသွားရတာလည်းရှိပါတယ်စကလုံးအစိုးလေးနဲ့เนาะစိတ်အစိုးလေးနဲ့လက်ရတာလည်းရှိပ
ပါတယ်ဒါတော့အဲ့ဒီလိုမျိုးယောဂီအသက်များပါခဲ့ရင်ဝမ်ပဲကလေးကိုလက်ကလေးတင်တာနာသီးပွားလေးမှာလက်ကလေးခဏတစ်ဖြုတ်ထားကြည့်တာလောပြီးတော့မှထူထောင်ယူပါတဖြည်းဖြည်းစပါတယ်ဆေအားငယ်စရာမလိုဘူးမဖြစ်ဘူးလို့လည်းသွားမတွင်းနဲ့နော်စထန်ကလေးကဦးဇင်းတို့တန်လေခတ်တော့မှရှိပါတယ်ဆေတို့ဘာရဝါရဆိုတာကကုသိုလ်တရားဆိုတာတကယ်လုတ်တဲ့အချိန်ကိုမပြောနဲ့နော်လုံမယ်ရေလို့စပြီးတော့ငါဒီတရားစ
ဒီလိုမျိုးဖြစ်နေတာဒါဆိုရင်ဒါယောဂီယောဂီရဲ့အလုတ်ကငါအလုတ်ကတခုတည်းပဲရှိတယ်ပိစုံပန်တဲ့တဲ့အာယုံလေးမှာထင်ရှားတာလေးကိုမိအောင်ဖမ်းဖို့ပဲဓမ္မတပါးတခြားဘာမှမစဉ်းစားနဲ့အဲ့ဒါလေးကိုဒါတကောက်ကောက်လိုက်ပြီးတော့မှလုတ်ပြီးဆိုရင်ယောဂီကဒါเนาะကြာကြည့်ပါဘူးလမ်းကိုရောက်လာတယ်ဘာမှအောင်မြင်တာတွေဘာဖြစ်တာတွေညာဖြစ်တာတွေမစဉ်းစားနဲ့သူစိတ်ကသူကလုံးလုံးလာလိမ့
naturally changing ဆိုတာရင့်ကျက်မှာဖြစ်ပါတယ်မချူအဖြစ်မှာချိန်တာเนาะဒါတော့တရစ်ပင်ရဲ့တရစ်တိမဲ့တာလေးကိုကြည့်ပါလားလို့တဖြည်းဖြည်းနဲ့အဖူးလေးကနေသဘာဝပြောင်းခဲ့ရတာပြောင်းခဲ့အကင်းလေးကနေတဖြည်းဖြည်းနဲ့အယောင်လေးတွေပြောင်းเนาะရင့်လာတယ်တဖြည်းဖြည်းနဲ့เนาะဝါလာတယ်ပြီးမှတဖြည်းမဲ့လာတာဒါတော့သူ့အရွယ်နဲ့သူ့ဟာတဲ့သူသဘာဝလေးချိန်တယ်လို့ပဲအလုံးမှာလည်းပဲအချိန်ရောက်ရင်သူ့ဘာသာသူပြောင်းလာလိမ့်မယ်မိမိရဲ့ကြိုပြောင်းလို့လည်းမရဘူးเนาะအဲ့တော့မိမိကလမ်းကြောင်းမှန်မှန်ပါဖို့လမ်းကြောင်းကများများမရှိပါဘူးအလောက်ကများများမရှိပါဘူးပစ္စပန်တဲ့တဲ့အာယုံလေးပေါ်မှာစိတ်ထားပါအာယုံနှစ်မျိုးရှိပါတယ်တစ်ခုကနော်မူလကမ္မထံ primary object ပါ one byte ဖောင်းတာပိန်တာသလကောင်နာသီဝဝင်လေထွက်လေသလကောင်ဒါလေးတစ်ခုခုကိုအဆင်ပြေတာထားပါဒုတိယကတော့ဝေဒနာပေါ်လာတဲ့အခါမှာပေါ်လာတဲ့ဝေဒနာကိုမိမိမြင်နဲ့တွေ့တဲ့ခံစားတဲ့ဒိဋ္ဌိမှတ်ပါနော်ရသည်ရရှိကိုစစ်ကတခါရမေးပြီးတော့မှတ်သွားပါမရတဲ့အခါမျိုးတိတ်များပြီဆိုလို့ရှိရင်လည်းပဲအမှတ်ကလေးနဲ့ပြောင်းလို့ကပြောင်းလို့ရပါတယ်စိတ်ထွက်တာစိတ်ပြေးတာပေါ်လာလို့ရှိရင်လည်းပြေးတဲ့ဖောင်းနာပိန်နာဝင်နာထွက်တာလေးကိုခဏထားပြေးတဲ့စိတ်ကလေးကိုအာယုံပြုပြေးစိတ်ထွက်စိတ်ကလေးတက်တက်ကိုယူပါနော်ပြေးစိတ်ထွက်စိတ်ထဲမှာစဉ်းစားနေတဲ့အကြောင်းအရာတွေဘာတွေညာတွေကိုသွားပြီးတော့ထပ်ပြီးတော့မစဉ်းစားပါနဲ့အဲ့ဒါတွေကအမှိုက်တွေပြစ်ပလဲရမယ့်ဟာတွေဒါကြောင့်မလို့ငါတာဝန်ကထွက်တဲ့ပြည့်တဲ့စိတ်ကလေးကိုဖမ်းဖို့ပဲဒါပဲရဲစခန်းအလုပ်ကဒါဖမ်းပေးဖို့ပဲဟုတ်တယ်မဟုတ်လားဒါတော့တတိလောက်ကဒါလေးကိုဖမ်းတော့မိအောင်ဖမ်းပြီးလို့ရှင်ဟုတ်ပြီထွက်တယ်ထွက်တယ်လေးကိုထွက်တယ်တယ်လေးပဲဒါတက်တက်ကလေးမိအောင်ရှူတယ်ထွက်တယ်ပြည့်တယ်ဒါလိုလေးစိတ်ကမှတ်တဖြည်းဖြည်းနဲ့ပြည့်စိတ်ထွက်စိတ်ကလေးကမှေ့ပြောက်သွားပြီဆိုရင်တော့မူလကမ္မထံကိုဖောင်းပိန်သလောက်ကောင်းထွက်လေဝင်လေသလောက်ကောင်းပြန်လာပါဒါတော့နော်မိမိမှာအဲ့ဒီထိုင်နေတဲ့အချိန်ခါမျိုးမှာမူလကမ္မထံနဲ့နေတယ်နော်ဝေဒနာပေါ်ရင်ဝေဒနာကိုမှတ်နော်ဆုံးသွားပြောက်သွားပြီဆိုလို့ရှိရင်မူလကမ္မထံပြန်လာမယ်ထွတ်စိတ်ပြေးစိတ်တွေလာမယ်ထွတ်စိတ်ပြေးစိတ်တွေပေါ်လို့ရှိရင်ထိုးထွတ်စိတ်ပြေးစိတ်တွေးစိတ်တွေကိုထွတ်စိတ်ပြေးစိတ်နော်တွေးစိတ်တွေတက်တက်ကလေးပဲမှတ်ပါပြောက်သွားလို့ရှိရင်မူလကမ္မထံကိုလာပါနော်ဒါတော့တတိပဋ္ဌာန်မှာဒါကာယ ानु ပတနာပဲဝေဒနာ ानु ပတနာပဲလို့ဒါဒီသွားမတွေးပါနဲ့တွေးစရာမလိုဘူးဒါစတဲ့နေရာမှာလောက်တာဝိပဿနာလောက်တာတခုတည်းပဲပစ္စုပန်တဲ့အာယုလေးမှာစိတ်ကလေးနေနော်အဲ့ဒါလေးကိုလိုက်ပြီးတော့ရှုအဲ့ဒီဟာတွေတွေးစိတ်တွေဖြစ်ထွက်စိတ်တွေဝေဒနာတွေမရှိဘူးဆိုရင်မူလကမ္မထံဖောင်းတဲ့ပင်လေးနဲ့သလကောင်ထွက်လေဝေလေးလေးနဲ့သလကောင်အဲ့ဒါလေးနဲ့ရှုနေပါဒါတော့မိမိကအဲ့ဒီမှာစိတ်ကလေးပြင်းလာလို့လေးလာပြီဆိုရင်လေးတဲ့စိတ်ပြင်းတဲ့စိတ်နော်ထင်နာမီတာလေးတွေလည်းမှတ်ဖို့လိုပါလိမ့်မယ်ဒါလေးတွေတော့မမေ့ပါနဲ့ဒါတော့ခါးလေးတွေနည်းနည်းလေးတဖြည်းဖြည်းနဲ့နော်15မိနစ်မိနစ်နဲ့10လောက်ဆိုရင်နည်းနည်းလေးကွေးလာလို့ချင်သိလို့ခါးလေးဆိုင်ရင်ဖြည်းဖြည်းလေးဆန်တယ်လို့ရင်ကောင်းလောက်ကစပြီးတော့သတိမို့ခါးကွေးနေတဲ့
Now go nene, now bang go quick count in a cow, chibi lissama, a Buddha glit a sand bidole, then the chibi in a ten bit of canago down volume, and ten down with a canago jamma dwarlu, are you bidor, sane, sane, sane lumaba. The gallo, jemba naga, I'll go quick on you nine in a swing. Gong gong with chibi jin samang up jan sane, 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 sane. Jemba gani a tebang canago chong dobby so ye, Mimi manager named Jamaba. Do when they there, do go to Mamba, as the Lumio Zeta Zeta Zeta, no, to go with the Ali two bit of Mabia Bade, no, with the Ali two bit of Mabade, Tara Widiaga, no, Widia Miae, the deep, oh, no, Widiaga, say to a Kayika Widia, Kanago Asaiche, Kayika Widia, Kanago Chow, Tara Kanago, the Kayika Widia Lukovar, physical effort, no. Sega Molo Alo. Primary object mabenini, secondary object mabenini, be object bell, shini, mimiga object go sego, tara dangane, no, edlumia on bubira, tara araga, sego mulo on, ayungo bisoba, ayungo bubira, she dead to janda, mandel afado cobare, no, di sedidiga, widia, kanago pion taraga, kaiga, widia, polare ayungo mulo on panaga, sedidiga, widia, tara widian, widia miar of the deep boss, or the diga, widia jamul of the dimulodo. Widia miar of the deep bore of the Maria. The dia, polare on and back and a back and a panel. Polare on ligube, bogai, makai, go to Marilu corre. The Maris are Ion de Cuba on top of the cutter. Cut out of the Mari, no? And I only to Cuba of my Shidemia segli, Suzubra ten be later, Taubura. Say at the go, peso by and one ten nago, the Mari. So, this is a ribiso by only bomb, a total of me coming in a caca tuaraga, no, and it could or emboma, not a young or a jongin of jong boli, we were a young to cubit, a young being beyond the lay. Man did a sick or a tang and a tang and a tang and a duan out of the body core. Tara edit the Mahdi Yavi so ye, no, William Yaro, the debot of the Maria Yaro, Pinya Piesro, sick liga nyelaro, a sugar, a young bomba. Bit of Madua, no, did the Chaja Gale Shula, yet away at Girongara, now alone Nilo, Dwayilo Tena, a Nil and Nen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 
ဒီကိုယ်စိတ်ဖြစ်ချင်တာနဲ့အပြတ်တွေထင်ရှားလေလေဒါတော့ဓာတ်တွေနီးတဲ့ခါကျတော့ယထာနှစ်ခုကြာကအပြတ်တွေမဟုတ်ဘူးယထာပေါက်ကလေးတစ်ခုချင်းအပေါက်ကလေးတစ်ခုချင်းတစ်ခုချင်းတစ်ခုချင်းလေးပါပြင်ပေါက်ကလေးတွေပါမြင်လာတယ်အေးအဲ့ဒါဟာเนาะယုံနံရဲ့ဖြစ်နေတဲ့ဟာကိုနီးတမာရိယလေးလေးအပြတ်အပြတ်တွေမြင်လာလေတခုနဲ့တခုမတူတာတွေမြင်လာလေဖြစ်မြင်လာတယ်အဲ့ဒါတော့เนาะတခုနဲ
ဒါတော့တခုနဲ့တခုမတူပဲပြောင်းလဲနေတဲ့သဘောကိုညံ့ညံ့မိလာလို့ရှင်ဒါအနေဆက်လက္ခဏာကိုစတွေ့တယ်လို့ခေါ်ပါတယ်အနေဆက်ဆိုတော့ ever changing သဘောကိုပြောတာအဖာမနဲ့ nature ဒါတော့အဲ့ဒါတွေကကိုယ်စိတ်ကအခန်းကမကြိုက်တော့လဲပဲဖြစ်နေတာပဲဖြစ်နေတာပဲဒါကြောင့်မလို့ဖြစ်ခြင်းဖြစ်ခြင်းနဲ့အမြဲတမ်းဖြစ်နေတဲ့ပြည့်နေတဲ့သဘောတရားသဘာဝအစဉ်တန်းကြီးကိုနားလေသဘောပေါက်လေရင်ဩဒါဒု
tamari ya ro pinya phit pinya phit yin ai khuna ga pyo de lakkhana thong ba de ti la upadana win mi a ja upadana ye ase phit aw lakkhana thong ba ko myin nei aw wiriya kaung kaung ne set le pi lo mat ja ba no ko na yi se na yi tho ga ja ma di ga ni khaung long le khaung pi lo no a ti pi ba me di ja de ma ko pye long le mhe pi lo ma su su sat sat kle mat shu mat ja ba yogi du ro ba aw paung do စင်ကြံမရရှိတဲ့တမာတိဒီပို့ပြီးတော့မှခိုင်ပါတယ်တောင်းတင်းတယ်လို့ဒီလိုကြံကမြန်မာဆိုပါတယ်ဒါကြောင့်မလို့နိုင်ဝေလောက်နိုင်ဝေလောက်တိမနေပဲနဲ့စင်ကြံကိုလျှောက်ပါအဲ့ဒီတော့စင်ကြံတမာတိကနေထိုင်တမာတိထိုင်တမာတိကနေစင်ကြံတမာတိအဲ့ဒါလိုမျိုးဟောပဲဒီပဲဟောပဲဒီပဲသူကကုသွားလို့ရှိရင်တမာတိကတဖြည်းဖြည်းတဖြည်းဖြည်းနဲ့ယဉ်ကျေးလာပါတယ်အဲမိမိတို့နေ့လေ စားတဲ့ခါမှာတော့စားခြင်းကိုစက်တနာကြီးကနေပြီးတော့မှဆန္ဒနာကြီးကျမ်းမှာစားခြင်းလို့ထားပေးပါအဲ့တော့စားခြင်းမှာလည်းပဲစားတဲ့အချိန်ခါမှာဒီမိမိတို့ရိတ်တာမြတ်မှာစားတဲ့ပုံစံလေးကိုနှလုံးယူပါနောက်ကိုအိမ်မှာကိုစားသလိုမျိုးဒီစိတ်ကိုလှုပ်ပြီးတော့မှနော်ဟိုဟာလေးယူလိုက်ဒီဟာလေးယူလိုက်အဲ့ဒါလိုမျိုးပုံစံမဟုတ်တော့ဘဲနဲ့မိမိစားခြင်းနဲ့ပမာဏလေးနော်ဦးဇင်းတို့မှာဒီ မက်တင်ညူတာဇာဘတ်တာသမိန်ဆိုတာရှိတယ်အစားတော့မှာဒီပေါ်ရှန်ကငါဒီလောက်စားမယ်ဆိုရင်မိမိကျမ်းမာရေးနဲ့ညီညွတ်တဲ့နော်ဒီမိမိလိုအပ်တဲ့အရာမျိုးကိုကိုနားမှာပဲချပြီးတော့မှအရေးကစားလို့ပေါ့နော်ခဏခဏဒေါ်ချဟိုလေးထားယူဟိုလေးလောက်အဲ့လိုမလုပ်တော့ဘဲနဲ့မိမိတောက်လို့ရေးနှွေးချမ်းဖြစ်ဖြစ်ရေးဖြစ်ဖြစ်ကော်ဖီဖြစ်ဖြစ်ဘာဖြစ်ဖြစ်အစားစားအရာရာအချိုးပွဲဟင်းပွဲကိုနား
di emat sara khamale be tan nei de mya paw no yan ji sa ya me lo do ma so ba bu a ne so no nga dali lou ni de so a ti le le na kat pi lo lou ba da ro tan ma sin nya a pai so ra ga ro tu ga di ni se aim ma lou ni de di twa yin la yin de lou ni de a mu myo ko tan ma sin nya lo kho ba de titi le kat pi lo lou tha ba activity a te le ri ko pyo da ba ဒါတော့အဲ့ဒီဟာလှုပ်တဲ့အပြင်ဘာဖြစ်လဲဆိုတော့အိမ်တွင်းဝိပဿနာဆိုတာတက်ရဲ့အစ်စ်ဖြစ်ပါတယ်။ဦးဇင်းတို့ကြောင်းမှာသင်ပေးတဲ့အိမ်တွင်းဝိပဿနာဆိုတာအိမ်ကြရင်လှုပ်ဖို့တာသင်ပေးတာ။အခုကတော့မိမိကိုတက်ရဲ့ကိုအိမ်ထဲထည့်ပြီးတော့ခိုင်းနေတာ။နော်။မိမိကအိမ်ထဲမှာရောက်နေတာဖြစ်တဲ့အတွက်မိမိအိမ်ထဲမှာလှုပ်သမျှသည်ဒါ meditation ဖြစ်ရမယ်။နော်။တရားရှိတရားဖြစ်ရမယ်။ဒါကြောင့်အိမ်တွင်းဝိပဿနာဆိုတာဟာတကက်ကိုစစ်စစ်မှန်မှန်ကုဖြစ်နေတာဒါကြောင့်ကိုရိုအိမ်တွင်းဥပဒနာလေးလဲအားထုတ်ဘူးတယ်ဆိုတာမျိုးနောက်ပိုင်းကျရင်ဒါကိုဗစ်ဒီပြောင်းရင်ကြောင်းအားထုတ်ကြမှာဒါတော့အိမ်မှာငါလုပ်ဘူးတယ်ဆိုတာလေးကလည်းအတွေ့အကြုံအသက်တစ်ခုရပါတယ်ကိုတို့ဘဝအသက်နော်ဘဝအသက်မှာဓမ္မအသက်နဲ့နော်ပုံစံအသက်နဲ့ကိုကလုပ်ဘူးတာပေါ့ဒါကြောင့် seriously လုပ်ကြည့်ပါနော်မိမိဖြစ်တယ်ဆိုတာလေးကိုဒါကိုပြောတာပါဒါတော့လုပ်တဲ့ခါတွေမှာဆိုလို့ရှိရင်ဘိုးစခန်းနေမှာဥစဉ်လို့ရောက်ဘူးတယ်မိဘကြောင့်မှလုပ်တဲ့ပုဂ္ဂိုလ်တွေဒီလိုပဲခက်ဖြစ်ဖြစ်လုပ်ကြတယ်နော်စကားမပြောဘူးနော်သူတို့ရှိတဲ့ဝေယဝိသသမာ3လောက်စကားပြောတိတ်ပြီးတော့ဒီလိုပဲသူကနေသူဖြတ်ဆရာလေးရခက်ဖြေးပြပါညာနဲ့သူတို့ဖြတ်နေကြတယ်အဲ့တော့သူတို့ကပို့ပြီးတော့မှအိမ်တွင်းဥပဒနာပုံစံပေါ့နော် home meditation ခေါ်မှာပေါ့ပို့ပြီးတော့မှပုံစံကြတယ်အဲ့တော့မိမိတို့လည်းပဲနော်အိမ်မှာအိမ်တွင်းဥပဒနာဆိုတဲ့သဘောမျိုးအိမ်တွင်းမှာလှုပ်ဆရာလေးရှိတာကိုကိုကအဲ့လိုလိုအမှတ်လေးနဲ့လှုပ်ရင်အိမ်တွင်းဥပဒနာဖြစ်ပါတယ်ခက်ဖြေးပြလေးနဲ့စားတဲ့ခါမှာလည်းပဲနော်ခုနကကိုစားကျင်တာလေးကိုကိုနောက်မှတစ်ခါတည်းချပြီးတော့မှနော်အဲ့ဒါလေးကိုအ ਨੇ ဆုံးငါဟာစားနေတယ်ဆိုတာလက်နဲ့လှမ်းလိုက်နှက်လိုက်ဝါလိုက်အကုန်လုံးအသေးစိတ်မမှတ်နေတော့ငါခုကစားနေတယ်ဆိုတာစားနေတဲ့အပေါ်မှာပဲအတိကလေးထားရင်စားခြင်းဒီပင်လေဝိပဿနာဖြစ်နေတယ်စားလိုက်တာကခန္ဓာကိုယ်ကဆက်လက်ရှင်သန်မှုအတွက်နော်ဒါကအစားကခန္ဓာကိုယ်ရှင်သန်မှုထားတဲ့တတိကဓမ္မရှင်သန်မှုနှစ်ခုလုံးအရေးကြီးတယ်နော်အစားကအာဟာရကခန္ဓာကိုယ်ရှင်သန်မှုနော်မှတ်တာကဓမ္မရှင်သန်မှုဒါကြောင့်ခန္ဓာကိုယ်အသက်ရှင်မှုအရေးကြီးတယ်လို့ဓမ္မအသက်ရှင်မှုလည်းအရေးကြီးတယ်စောစောကပြောပါတယ်တတိမေ့သွားရင်တော့ယောဂီကအသက်ထွက်သွားတယ်ဒါကြောင့်ယောဂီသက်မထွက်ရအောင်တတိကလေးရှင်ကပ်လိုက်လို့ရှိရင်အစာအတွက်အာဟာရလည်းခန္ဓာကိုယ်အတွက်လည်းဖြည့်ပြီးသားဖြစ်တယ်ဓမ္မအတွက်အစာအာဟာရအနတတိနဲ့လည်းဖြည့်ပြီးသားဖြစ်တဲ့အတွက်ကြောင့်နှစ်ခုလုံးပြီးပါတယ်ဒါကြောင့်တကယ်လို့မိမိတို့ပြင်စရာရှိရင်အနည်းဆုံး7နာရီခွဲနောက်ပိုင်းကျမှပြင်စရာလေးတွေကိုပြင်ပါ7နာရီနဲ့နော်7နာရီကြာမှာတော့မိမိတို့ရဲ့စာကျင်လို့အေးအေးဆေးဆေးလေးစားပြီးတော့7နာရီကနေ7နာရီခွဲအထိကိုမိမိတို့တတိကလေးနဲ့နားကျင်ထားပါနော်တရားကဆက်လုံးမဲ့ဆွလက်လုတ်ပါပို့ကောင်းပါတယ်နော်ဒါကြောင့်7နာရီနဲ့7နာရီခွဲကြာကတော့တတိအမှတ်ဖြစ်ခက်တာနားကျင်ပေါ့7နာရီခွဲဆိုတော့ပြန်ပြီးတော့မှမိမိတို့ဇင်းကြာကမ္မထာလေးနဲ့စားထားနေမှာ
ဈေးညံကမထားလေးနဲ့စားပြီးတော့မှဆန္ဒနာတဏှာကြီးထိုးဖို့ဆံမင်းနဲ့လောက်ဆိုရင်တော့မိမိတို့ရဲ့ကင်မရာလေးများပြန်ဖွင့်ပေးပါဦးဇင်းကဒီဟောရီကနေကြည့်နေမှာပဲအားလုံးယောဂီများဘယ်နှယောက်ယောက်ပြီးလဲနှစ်ဟုတ်ကနေပြီးတော့မှလည်းပဲမဆန္ဒကနေကြည့်ပေးနေပါလိမ့်မယ်ယောဂီများဘယ်လောက်ယောက်ပြီးလဲနည်းနည်းကြိုတင်ပြောစရာရှိရင်လည်းသူငါးမိနစ်မတိုင်ခင်လောက်ကကြိုတင်ပြီးတော့မှနှုတ်စော်စရာလေ
ခေါင်းလောင်းခောက်ပါမယ်เนาะအဲ့ဒါကြောင့်ဒါတော့ခေါင်းလောင်းခောက်ပြီးတော့မှအတန်ပြီးလို့ရှိရင်မိမိတို့ကအဲ့ဒီကလေးကြီးစီခေါင်းလောင်းခောက်ရင်နောက်ဆုံးထားပြီးတော့မှမိမိနေရာယူပေးပါเนาะဒါတော့ဒီနေ့အခုအချိန်အပြည့်စင်ညာရှောင်းမဲ့အချိန်ဖြစ်တဲ့အတွက်ကြောင့်နိုင်ဝဲလောက်ဒီစင်ညာရှောင်းပြီးမှစားတော့ပြီးမယ်ဆိုရင်စေနိုင်ခွင့်နောက်ပိုင်းကြာမှပညာပါเนาะစားတဲ့ခါမှလည်းပဲ စာရကနေတိုင်းပုံစံနဲ့မစားဘဲနဲ့ဘဝတည်းမှာဓမ္မတည်းပုံစံတည်းနဲ့စားမှဖြစ်တဲ့အတွက်အနည်းဆုံးတတိကလေးထားပြီးတော့စားပါเนาะအဲ့ဒီလိုဆိုလို့ရှိရင်စာခြင်းကိစ္စလည်းပြီးသလိုတရားကိစ္စလည်းပြီးတဲ့အစားနဲ့တရားတထပ်တည်းကြာသွားရင်အဲ့ဒါကိုယ့်အတွက်ကဘဝအင်ဒွေဥပဒနာအဆက်ဆက်ဖြစ်ပါတယ်ဒါကြောင့်အင်ဒွေဥပဒနာလေးလက်တွေ့အခုကျင့်နေရတာပါเนาะဥပဒေကြောင်းမှာပြောပြနေတယ်ဆိုတာကဒီ
ဒီနေ့ကင်းဘက်မှာဆန္ဒနာရေးခွဲကြော်ရေးလို့ရှင်လက်စင်းညာရှောက်ကြဖို့တိုက်တွန်းပါတယ်ဆန္ဒနာရေးတရားကနာပြီးချက်ချင်းသွားထိုင်လို့ရှင်စိတ်ကအိတ်ချင်းစိတ်ပေါ်တယ်ဒါကြောင့်မလို့ခန္ဓာကိုယ်လေးလမ်းဆန်းသွားအောင်ဆန္ဒနာရေးကိုယ်ဆိုယောဂီများကစင်းညာကမထောင်ကိုဝင်ကြပါအနည်းဆုံးတနာရီမထုတ်ခဲ့7မိနစ်ကြိုးပြီးတော့မှကင်မရာလေးတွေဖွင့်ပေးပါမထုတ်ခဲ့9မိနစ်မှကြီးစိတ်ခေါ
Sit go legend be the you are a loba. The Jamalo. The Chura di Nanangaluria, Mandy culture. Tomo mind training lo donyar. Sit go legend ye. Daole hobare. Sit go legend at war a loop. Sit go legend at war a loop shed dead. Say ye, Muyen the word of our war you go. Ti ao, ye sami ao. มิมิรจูซ่าเลยเออจูซ่าได้คํามากูก็สึกกูบ่มาตั้วพี่รอเม็งเบ้ผิดเสียจินน่ะดิตั้วสุดาวน์นี่ลงไม่เอาสร้างจิสร้างจิจินดีเป็นเลยตู้กูติอองจูซ่าจินมั้ยอ่ามิมิก็ไต่บันเสียดิตู้ดิตนาลุดุโลเว้อย่าวุตุตุกุกูตบาวะผิดเสียนได้ติจินเย กูก็บ่มาตู่แท้ဝင်မရှုပ်နဲ့သူဖြစ်တဲ့အတိုင်းလေးပဲစောင့်ကြည့်ရတယ်เนาะအဲ့ဒါဟာသူတို့သိပ္ပံနေမှာသူတေသနာလုပ်တဲ့ညီဒီတိုင်းပဲစိတ်ကိုတည်ခြင်းရင်လဲစိတ်ကိုဖြစ်စင်အတိုင်းစောင့်ပြီးတော့ကြည်ခြင်းဒီဒါစိတ်ရဲ့တဘာဝကိုလေ့လာခြင်းပဲအဲ့ဒီလိုဆိုရင်စိတ်ကသူ့ရဲ့ပင်ကိုဗီဇတဘာဝဟာဘယ်လိုရှိတယ်လဲဆိုတာကိုတွေ့ကိုယ်ကတိလာလိမ့်မယ်ငကိုတော့ငါတော့ Say a pissing. Say, Jamal Pilare. The pit now by an outset where you go. Naga lonely day, look. The Bawa diabo manga counted bidoma to Lusway Utara. Dago bedega did you look over. Take a sheet, a young number diaga, a seaman the ball, you the one and the ball, the Bawa, the ball, the tegly.
အဲယုတ်သဘောနံသဘောတဘာဝသဘောကိုခန္ဓာပေါ်မှာရောက်လာတော့ဒါကိုပဲကိုကဒါငါလှုပ်တာငါတွေးလိုက်တာငါတွေးလိုက်တာငါကြံလိုက်တာရေလို့ထင်ပြီးတော့ကိုယ်အတိကိုယ်အလုပ်တွေဖြစ်ကုန်တယ်ဒါတော့သဘာဝဟာပြောက်ပြီးတော့မှငါလှုပ်တာငါတွေးတာငါကြံတာတွေဦးစီးပြီးတော့ငါတွေဦးစီးပြီးတော့ငါအလုပ်တွေငါအတိတွေဖြစ်ကုန်တော့အဲ့ဒီခန္ဓာဟာတက်ကာယဒိဋ္ဌိဆိုတော့အဲ့ဒါနဲ့စပ်ဖြစ်သွားတာအဲ
nubadana arago by Yunyumare, Dhamma nubadana sorale darigo Yunyumare. Toro deato de bogum yaga, segligo nye au, di au juzare kama. Gugas. Say Didi Glene, the Bawa Ayundego, Shujene, Tijene, Guga, Gotten Lightaro, Sega go by Mida. No, not Hadlo needing a pitching our Sega Lipsiare, Tajamu Najijene Ayago, Say Yang Yangalene, Chilo Yamelo, Tilo attended Wibadana with Chenkata. No, Wibadana Chenkata. Tara Era di Billion, the my Lemado Chenka Nilo Cobare. Come by now, Iago, the job out to Biroma, to Abiro Chenga de Caja, Arima, no, to get let to Nebema Duerane, and the captures and the captures and Mapsidane, Coaches and Ania, the Chazi Pseduare, go ten anne to Chazi Pseduare. Ajao, say ye, Nebemaga, do ye bingo, pizza, the bawa, no, go ye bioga, go ye atomu, go ye tenji, mapa, vene, piniraga. Say so that the Zegale, my anyamine woo, as a little mataba. No. Say so that the Zegale, my anyamine rabu. No. The cool bit to go to go bit to go to carre. My name Molin at Chengas Abronia, mocho ape your detail. Say, says the Lose, says it, says it, says it, but real only said the Lose Biro. Thou shalt pin it, and a sapiens in the jibe. Erajamulu duga, Adelum you, thou shalt manavene. The nego point at a sejilum you, lepan it a sego. Kuga, no, Tibuan Damaho, Bupiomes, and Boadan the Agasa, Lane Biddle, Tuan it a shame yip shin it ago. A good diale out of the ten at ten long ago, don't eh? Ya on Piabiroma. Eddie Sego, don't ya, we better than I am a shume, Lukua, Edelu ten line meter. Eddie ten go, manida. No, Sego say, Dent Hale, Gunn, Bama, but the Yadukulu, go up, being let to a bureau, go canane, cana, sapiens, and being twaji the Lumio G beard. Dama. No, Kandane Kunde de Chazi, the Chile Nyalibo, no Dagara, Chile Nyalig, Abimbega cheated the Lobo, the Bomutare, Erama. No Koya Bioga Mabavan Chida. The young Sabius and Mabadu to Meleso, yea. Two Tabawa, a lay of Lotala illusion, Padu to Melesro, Pandanan Pandanan Suraga, say Sura the Bodiaga, Ayungaba, no, a saint at the Naya, the Dirty Mugu doing it. Era go do like under the Jane, the carrot don't low ladder. Don't look those are Jacy Ashin, Jack Majacy Ashin, Le, Majac de Elio, Jack Chim, Majacin, and to a chicken, react loaded, chicken tombiana. Taro, Piomeso yen, Jungle Shima, Jugly Pshabi the Luba, Janga Beroma, Dalin Yan Jimmy, chicken co old Abbe. No, Taro, Nga co old Melo, a shingle Beroman Bio Aramio. Edelum, your pandanan sura, say sura the body adi, Ayungavane dulusin, Chichin, Indri, Maya Pika, don't look that at the Boshi, eh? No, Tadi Billy and Gugum, Bioban, the Dulusin, 2 years and I do lonida. Sublane, not lay a ball, lolly, Matiji at the Boleshi. Sozoga, don't look her, no? The Gugun a dubiso and don't look her. A don't look at the Boga tada, no? Matiji at the Boga tada, Sublane suraga. Lea Bololi, Madigi Bene, Amira, or Tau Shop, Takare, Amira don't slow shine it at the Boshi, the Sublasuraga. Lea Bololi at the Boshi, and I say it the Boda Bawaribe. Piroma Durekan Durekans are a sound shop or keda, Tamata. I Tamata dea, Ubadana dea, Tamata, Kamata, Ubadana, Kamatane, Lobis, Eric Kamatane, do go Sambo Kedda. Sambo Shabu Kedda, Sam Shabu Kedda Lubiora. Sego denearema ta, Biroma, do go sugar and ta, Shubo. Deni, do ye and Yena say, Ubadana go, Shubo, Cabare, the Sega, go Nijin da net dupchina, dupchinidan at the Chazibe.
Tajang Durekas, sound shop who let Kayene, Tamata Ubadana Tura, Tura Dugo Nye, super sign, Blama Majau. No? Go Vega, or so tired a little bit. Jesse to Google, Chicha Bong, so ye, so de lega, so kaza, dalin, ten yang solo yara, so bam yay, lega, no jaro, jadaria, bio, bido, so ah, yodora. Siglia, nene, yodi alea, so ale yodora. Tasene, so tara. Say a denja mujamlo, yoga le denja nidas, segle de pibi bio, yoga le bio dorabe. Tara did I may suba pamyaga, within say bansaya, we are the pibi ja ye, no nene, lula tane de bian sega. ထွက်သွားပြီဒါကြောင့်အမတန်စောင့်ရှောက်ဖို့ခက်တယ်တဲ့ဒါဆေးရတဲ့ဘာဝတုံနိဝါရယံနော်စန့်ကျင်ဘက်အာယုန်နေနော်ဒီဝိပဿနာဝိသဘာကစန့်ကျင်ဘက်အာယုန်နေစီကိုမသွားဘူးလေတားမြစ်ဖို့ခဲရင်နေတဲ့နော်ထားပါတော့လူတို့ဆိုလို့ရှိရင်နော်ပြောစရာရှင်စရာနော်လာလာပါပါရှိတဲ့နေရာတွေကိုသွားမယ်ဆိုလို့ရှိရင်အဲ့ဒီတုန်းကသွားခဲ့ဘူးတဲ့နေရာကိုစိတ်ကတခါတည်းတန်းရောက်သွားတာအဲ့ဒီတော့အဲ့ဒီန
မြန်သွားတယ်ပြန်မြန်သွားတယ်အတူတူဖြုန်နှင်းမှာအာယုန်တွေကိုပိုးစက်ဝင်စားတယ်ပိုးပြီးတော့စောစောမြဲမြဲရှိတယ်ဒါကြောင့်မလို့ဒုံနိဝါရယံအဲ့ဒီလိုမျိုးဆန့်ကျင်ဘက်ဝိဇ္ဇဘာကအာယုန်တွေဘက်ကိုမသွားဘူးလဲတားမြင်နိုင်ခဲ့တယ်တဲ့ဒါစိတ်ရဲ့သဘာဝတည်းဒါတော့စိတ်ကိုကြည့်တဲ့အခါမှာကြည့်တာမဟုတ်ဘူးဝိပဿနာအားထုတ်တဲ့အခါမှာသူရဲ့စိတ်ရဲ့ဇေယိုက်သဘာဝဝတိလေးတွေဒလိလေးတွေတွေ့လာတာနံပါတ်1ကဖန္ဒနံနော်အာယုန်5ပါးနဲ့တွေ့တဲ့အခါမှာတုံ့လှုပ်တတ်တဲ့သဘောရှိတယ်နော်စပလန်လျက်ပေါ်လော်လီမတီးကြီးတဲ့သဘောရှိတယ်တစက်ကလေးအငြိမ်မနေဘူးလို့ပြောတာမြောင်းနေတူတယ်ဆိုတာဒါပြောတာပဲစပလဆိုတာဟိုခုံဒီခုံအာယုန်တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုအများအားကူးဆက်နေတာပဲဇဲဆက်နေတာပဲဘယ်တော့မှမရဘူးသူ ceaselessly လို့သုံးတယ်နော်ရက်ချင်းကိုမရှိဘူးဆိုတော့ဒီမနေ့မိုးလင်းကနေအဲ့ချိန်အတွင်းကောင်ဒီစိတ်ဟာเนาะရုပ်ဝတ္ထုမဟုတ်လို့ဒါရုပ်ဝတ္ထုဆိုရင်တော့ဒါဟိုဒစက်ကလေးအငြိမ်မနေဘူးလို့ပြောမှာပဲအခုလက်ဒီတိုင်းပဲပြောတာပဲဆပ်ပလန်ဆိုတာလျက်ပေါ်လော်လီတော့ဒါဒစက်ကလေးမှာအငြိမ်မလို့တခုပတခုသွားနေတာပဲတဲ့ဒါတော့ယောဂီတွေအဲ့ဒါတွေ့တာပဲကိုယ်စိတ်နဲ့ကိုကြည့်အဲ့ဒါတွေ့လာလိမ့်မယ်တွေ့လဲတွေ့တယ်ကိုယ်ကသတိမထားမိရင်သာရှိမယ်เนาะဒုရခံသမထဥပဒနာအာယုန်နဲ့စိတ်ကလေးကိုစောင့်ရှောက်ဖို့ခက်တယ်သမထဥပဒနာအာယုန်လေးအနေနဲ့စောင့်ပေမဲ့စိတ်ကလေးတင်းထားနော်စိတ်ကလေးကိုမြင့်ထားဒါဟိုစိတ်ပန်းဆိုင်ရာဝိရိယလေးကိုမြင့်တင်ထားတဲ့အချိန်တော့ကိုကရှူအားကောင်းတော့နေသလိုလိုနဲ့နည်းနည်းလေးရှူအားလဲပြောတာနဲ့တပြိုင်နက်နော်တတိယလိုကြည့်တော့စိတ်ကပြင်းရောက်နေနေမိပြီရှိတော့နော်စောစောတော့ဟန်ကြရတယ်ပေါ့ငါသူ့ကိုရှူနိုင်တယ်နည်းနည်းလေးရှူအားလေးလဲပြောတော့တွေးမှမသိဘူးဘလောက်ထိ smart ဖြစ်လဲဆိုတာသူကကိုအသာလေးတခါတည်းကိုလက်ထက်ကဘလို့လွတ်သွားမှမသိဘူးနည်းနည်းလေးကြာမှဟာငါစိတ်ကအပြင်းရောက်နေအဲ့ကြမှာသိတာအဲ့ဒီကြမှာသိတာအဲ့တော့အတော်ကို smart ဖြစ်တယ်ဒါကို तू ကဒုရက်ခံဆိုတာဟောပြောမယ်ဆိုရင်ငါနဲ့ကိုလက်ထိန်းတယ်ထိန်းလည်းနေမရဘူးအဲလူတွေဆိုတော့ဒီလိုပဲငောက်တယ်ကသားသမီးတွေကိုနဲ့ငါဆုံးမရတယ်လဲကြာလှပြီပြောရတာဘယ်နှခါရှိပြီလဲမသိဘူးအခါပေါက်မရနိုင်တော့ဘူးကလေးတွေဆိုတော့ဒီလိုပဲငောက်တာပဲဒါမှမဟုတ်ကိုစိတ်နဲ့ကိုကြာတော့ဘူးမှမငောက်ဘူးဒီတိုင်းပဲခံရတာเนาะဒီတိုင်းပဲခံရတာပဲဒါဒီပလင်ဒါဒုက္ခလို့ပြောတာသင်္ခါရဒုက္ခဆိုတာဒါတွေပြောတာကိုကမသိလို့ဒါကြောင့်မလို့ကိုယ်စက်သမထဥပဒနာအာယုန်နဲ့တနည်းအာယုန်တစ်ခုထဲမှာထိန်းဖို့တိန်းဖို့စောင့်ရှောက်ဖို့အမတန်ခက်တယ်တဲ့ဒါလေးတွေကိုလည်းပဲမိမိကဇေယျကလေးတွေတိလာအောင်လို့เนาะဒုံနိဝါရယံအာယုန်တစ်ပါးဝိသဘာကအာယုန်နေမသွားတဲ့နဲ့အာယုန်နေကာမဂုဏ်အာယုန်နေနဲ့ပဲကိုမသွားအောင်စောင့်ဖို့ထိန်းသိမ်းစောင့်ရှောက်ဖို့လည်းခက်တယ်เนาะအဲ့ဒီဘက်ကိုမသွားအောင်တားမြစ်ဖို့လည်းခက်တယ်တဲ့ဆိုတော့အဲ့ဒါဟာကိုရောက်ခဲ့ဘူးမြင်ဘူးကြားခဲ့ဘူးတဲ့ဟာတွေတဲ့မဟုတ်သေးဘူးတခါတလေဆိုရင်မရောက်ဘူးမမြင်ဘူးမကြားဘူးတဲ့အာယုန်သက်စီတောင်းမှစိတ်ကသူ့ဘာသာသူဘလို့တွေးပြီးတော့ဘလို့ရောက်သွားမှမသိအောင်ကိုစိတ်ကနေချက်သွားတာเนาะကြားဘူးမြင်ဘူးရောက်ဘူးတဲ့နေရာတွေကိုရောက်တာကထားတော့ကြားလည်းမကြားဘူးမြင်လည်းမမြင်ဘူးရောက်လည်းမရောက်ဘူးမကြဘူးမမြင်ဘူးမရောက်ဘူးတဲ့နေရာကိုတောင်းမှစက်ကနေချက်သွားလိုက်သေးတယ်။အဲ့ဒီလိုမျိုးတွေတွေ့ပါတယ်တဲ့။ဒါတော့ယောဂီကအဲ့ဒီလိုမျိုးတစ်ချက်ကလေးအငြိမ်မနေဘဲနဲ့တားဖို့ထိမ့်ဖို့ဒါစီဖို့ထိမ့်သိမ့်ဖို့စောင့်ရှောက်ဖို့ခက်တဲ့ဒီစက်ကိုငါတော့ဒီတိုင်းနေလို့မဖြစ်ဘူး။ငါစက်ကအမတန်ကောက်ကျစ်ဆင်းလဲတယ်။ငါဖြစ်စီနေတာနဲ့သူ့စိတ်သဘောနဲ့တခြားစီပဲ။နော်အဲ့ဒါတော့ယောဂီက
Pien la bi erida tu tu akeka lu ti la. Pien la ro ngā didai no thālo ma pido. Ngā se ko didai lo thai ndari sobu bai shi do me. Da ku sa mien mi be. Da jau uzong goro di me da wii de. Me da wii yon nan di yari go de gara bua miya ato me so bido ma. No. Ko se ye dhava hua go. Se ye se ye go di la re yogi pinya shi di. Yogi ka yek mi bi. No. Pinya shi de yogi so do. Ko se go yek mi de. So do si si yek mi do. Di kao lo thālo ma pido. ငါသူ့ကိုတော့တလောက်ကောက်ကြစင်းလဲပြီးတော့ငါထားတဲ့နေရာမနေတော့နွားပေါ့နော်ခိုင်းလို့ကောက်မကောက်နဲ့ဟိုနွားလို့ပေါ့ခဏခဏချန်ခုံးနဲ့နွားခဏခဏလွတ်ထွက်တဲ့နွားနော်အရှင်ကနည်းနည်းလေးဟိုဘက်ကမလှဲ့လဲနဲ့လှဲ့လဲရင်မစားစေခြင်းနဲ့အပင်တွေဆွဲစားတဲ့နွားဒါကောက်ကြစ်တဲ့နွားလို့ခေါ်တယ်နွားလောကမှာဒါတော့အဲ့ဒီလိုကောက်ကြစ်တဲ့နွားလို့ပဲနော်အရှင်ရဲ့စောင့်ရှောက်မှုမြေလုံးတစ်စက်
yogi pinya shi ga di kaung ko nga phyaung pyaung tan tan nga phit si chin ne poun san yaung nga let chin ya me a ra mental training me mental culture so a rai ma sa de a rai ga sa da da jaw sa de khan ma ko ga ba ko lou ma le lou me phit si ko ti aung lou ya de တနည်းရန်သူဆိုရင်ရန်သူရဲ့နယ်မြေထဲမှာအင်အားဘလောက်ရှိတယ်လဲသူတို့ဘာတွေသုံးပါလဲဘယ်လိုပုံစံရှိတယ်လဲဆိုတာမတိဘက်နဲ့ဆက်ဆိုတာထွက်တက်လို့မရဘူးဒါကြောင့်မလို့ဒီစစ်တိုက်မယ်ဆိုရင်စစ်မတိုက်ခင်ကတဲလို့အဲ့ဒီနေရာဒေသရဲ့ရန်သူအင်အားလက်နဲ့အင်အားတွေအနေထားတွေပထဝီအနေထားတွေကိုအကုန်လုံးသူကဟိုပြောမယ်ဆိုရင်ထောက်လန့်စုံစမ်းပြီးမှတိုက်ရတာဒါမှနိုင်တာတို့မဆိုရင်ကိုကသူတို့ရဲ့ဒေကွင်းပြက်ကွင်းကြီးတွေရောက်သွားမှာပေါ့ဒီတိုင်းပဲနော်စစ်ကိုဒီတိုင်းဘလိုင်းသွားလို့မရဘူးတော်လို့လို့ရှင်ယောဂီရရှုံးပါပဲဒါကြောင့်စိတ်ကိုဇယိတ်တဘာဝတိအောင်အလက်မပေးရဘူးရှုနေရတယ်စောင့်ကြည့်နေရတယ်ဒါကိုပဲပထမပိုင်းဆိုင်ရာဒါဝိပဿနာပထမခြေလမ်းဒုတိယခြေလမ်းကသူ့စိတ်ကိုသိပြီဆိုရင်ဒီကငါစိတ်ကဒီလိုရှိတယ်ဆိုတော့ကိုယ်စိတ်ကလည်းဇယိတ်တစ်ခုနဲ့တစ်ခုကဟောအများ general အနေနဲ့တူတယ်ဒါပေမဲ့ပုံကိုတူးချင်းကိုလိုက်လို့မတူတာလေးတွေလည်းရှိတယ် general အနေနဲ့တူတာကတော့အခုပြောတဲ့အတိုင်းတူတယ်ဒါတော့နော်ယောဂီကနေပညာရှိတဲ့ယောဂီကဒီတိုင်းလွတ်ထားတော့မရဘူးမဖြစ်တော့ဘူးငါစိတ်ကဒီတိုင်းထားရင်အမတန်ကောက်ကျစ်ဆင်းလဲတဲ့စိတ်လို့အဖြစ်ထွက်ပြီဆိုရင်တဲ့သူ့ကိုဖြောက်အောင်လို့ဒီကောက်ကျစ်တဲ့နွားပုံစံလိုပဲကိုခိုင်းတဲ့အောက်မှာကိုနေစင်ခြင်းနဲ့ပုံတရံနဲ့ကိုမျက်စိဟိုဘက်ကိုလှည့်တယ်လဲနော်ဟိုအပင်ဆွဲစားဒီပင်ဆွဲစားလက်ရဲ့လက်တယ်လို့ဆွဲစားရတဲ့စိတ်မျိုးမရှိအောင်ငါဖြောက်အောင်လုပ်ပါပဲဆိုပြီးတော့မှသူကဒီညာသမားဥပမာနဲ့လုပ်တယ်ညာသမားဒီနော်သူရဲ့ဒီမြားတံလေးတွေကဝလုံးတွေတက်သားတွေဆိုတော့နည်းနည်းလေးတက်သားရဲ့သဘာဝအရပင်ကိုမှာနည်းနည်းလေးကောက်မဖြောင့်တာလေးတွေရှိတယ်ကောက်နေတာလေးတွေနော်ဒါတော့မြားဆိုတာကတကက်ကို straight ဖြောင့်မှသူကလေကိုတိုးအားနဲ့နော်အဝေးကိုရောက်တာတော့ဆိုမြားကောက်နေလို့ရှိရင်လဲပြီးတော့မှအဝေးကိုမရောက်ဘူးပြက်မှတ်ကိုမရောက်ဘူးဒါတော့ကောက်နေတဲ့မြားကိုဖြောင့်အောင်သူကမိအပူမှာပေးရတယ်မိဘူးလေးပေးပြီးတော့အဲ့ဒီမြားကိုဖြောင့်ယူရတယ်အဲ့တော့မိအပူလေးပေးလိုက်တဲ့ခါကျတော့အဲ့ဒီမြားကိုပြန်ပြီးတော့နော်သူကဖြောက်လို့ရတယ်ဒါတော့မြားသမားစီလေးသမားစီသူ့ရဲ့မြားရံကိုကောက်နေတဲ့မြားရံကိုမိအပူပေးပြီးတော့ဖြောက်တယ်လို့ပဲနော်ယောဂီကလည်းပဲဟောဒီကောက်ကျစ်ဆင်းလဲတဲ့စိတ်ကိုတမထဆိုတဲ့မိတနည်းအခုတော့ဝိပဿနာဆိုတော့ဝိပဿနာဆိုတဲ့မိနဲ့အပူတိုက်ပြီးတော့ဖြောက်အောင်လုပ်တယ်ဖြောက်အောင်လုပ်တယ်ဒါတော့သူ့ရဲ့ဒီ observation ခေါ်မှာပေါ့เนาะစောင့်ကြည့်မှုအောက်မှာတောက်လျှောက်နေရတော့မလှုပ်တာတော့ဘူးမလှုပ်တာတော့เนาะ trainer ရဲ့အောက်မှာတောက်လျှောက်စောင့်ကြည့်ပြီးတော့ကျင်လုံးကြာဖို့ကင်ပြီးတော့စောင့်နေတဲ့เนาะစောင့်နေတဲ့ခါကျတော့မြင်းတို့နွားတို့ဒီတခြားကိုသွားလို့မရတော့ပဲねအဲ့အရှင်ခိုင်းတာလေးကိုပဲเนาะအကင်သွားဆွင်သွားလဲခုံဆွင်ခုံလဲရက်ဆွင်ရက်လဲအဲ့ဒီအောက်မှာနေရတော့တယ်လို့ပဲတချိန်လုံးစောင့်ကြည့်နေတဲ့ကသွားရင်လည်းစောင့်ကြည့်စားရင်လည်းစောင့်ကြည့်နော်ထိုင်ရင်လည်းစောင့်ကြည့်အေးရင်လည်းစောင့်ကြည့်ရရင်လည်းစောင့်ကြည့်အချိန်မရွေးစောင့်ကြည့်နေတဲ့ခါကျတော့အဲ့ဒီစိတ်ကကြာတော့သိမလှုပ်တာဘူးမလှုပ်တာတော့နော်ဒီအရှင်သခင်ရဲ့အလိုကြလိုက်လာရတဲ့နော်နွားတို့မြင်းတို့ခွေးတို့လိုပဲမိမိရဲ့ကောက်ကြည့်ဆင်းလဲတဲ့စိတ်ကလည်းပဲဒီယောဂီရဲ့နောက်ကိုလိုက်ပြီးတော့တခြားကိုမသွားတော့ဘူးအရှုကအယုံလေးမှပဲကပ်ပြီးတော့မှသူကအဲ့ဒီမှာခိုးပြီးနေလာတာအဲ့ဒီတော့ယောဂီကအဲ့ဒီလိုနေအပြင်ကောက်ကျစ်ဆင်းလဲတဲ့စိတ်ကိုနော်တစ်စက်ကလေးအလွတ်မပေးဘဲနဲ့ကြည်ပြီးတော့ observation ကောင်းကောင်းနဲ့ကြည်ခြင်းအားဖြင့်မိမိစိတ်ကိုပြန်ဖြောက်ယူတာအဲ့ဒါဝိပဿနာပဲဒါကြောင့်ပထမပိုင်းမှာနော်စိတ်ထွက်တာစိတ်ပြေးတာဟိုသွားဒီသွားသွားတာကိုမရောက်စေခြင်းတဲ့နေရာရောက်တာကိုတွေ့တဲ့အခါမှာစိတ်မညစ်နဲ့အဲ့ဒါစိတ်ရဲ့ဇယက်ကိုစတွေ့တယ်လို့မှတ်ပါငါစိတ်တွေထွက်တယ်လို့မမှတ်ရဘူး
say yet the bawaring are two be look to look my are. No, or say got the loba last or a debo yeji there. TBB solution, Mimi at Kura Pierome or Dabajan Langae, Sound Jimu Alma do Tama Besoyen, Sound Jimu Ago, Mim Biba. No, Sound Jimu Ago, Mim Biba. The dear local Sound Jim. No, I jumped the dear Areca Pesupatana, Areca's Ra, Sound Shout Chim Jora, Guard Jora, Guard, Sound Shout Chim. There are any guards for a Taungo, but do got the lesson, the diga loaded. The Jamimiga. Dora Baga, when I am Madamiago, thou shalt sound jeer at the D so that a sound shall not tie in. Digong the Chayon Dogo Machido. The Chayon Dogo Machido, editor, Yogi and Nago Velarre, Soloraga, a mad tema with the lightning arrow, the Chow Dolomiao. Era di Billen Yogi, eh? But a mabai, say to say Jira, you go dwelling me, say me bien, say at the Bawa Dwiddle of Mat. Do diagara, mimiga, horis, cauchy saint letter, and one to the Nasi go, Naha, the digly eluma bibene, shoot the lushin, you know, tisale chajamakane woo. Dinia mabe, a sugar, I only mabe, cabiro, nelly mail, edulo yon gibido, mimi a shoe ago, mienden biba, the pibi, and the jira de secanye bido, no, the legend denja bide trainer, yet, bench, noa bench, mien bench, yet. No, the Pisage in a bondra and Daly by Dim Aluja Nero de Lube. The Cauchy Saint Letter Sekale, Yogi, and Ne Pisage in a Nea, Susage in a Nea Mabachi, Bido, Shubido, Nela Valime, Ericas and Seka, the Pivot of Vivian and Jinji Labi, 2 years the idea, Pian Bido, Go Pisage in a Bonsango Yabi, no, Adilobio Yao, Shura Chinkama, Manega Bioga Day, Widia, no, Widia Miara the Deep Ball, Widia Dembiva. Widia Gaunya, the D Bolime, the D Boro, the Madiya, no, say Susie Agon Lalime, the Madiyaro, Pinyapi de Kama, a Dese, Truya, Chedane, Pieta, Porane, Piauta, no, Rally de Dilime, Wenane, Treda, Edro de Pibi, de Pibine, two Jang Bobo di La Valime, Edro Dine Ang, Yogi Miaga, Gobeka Nebiroma, Lubilo Miabu, Nene Lumia, Pioni Lumia, Wulo, Seglego Mienden, Babiroma. Guy, teaching, do the chain, sudden video, Shuma Bwamia, Atoja Bagos, Yogi Boundo. Time video, Majaya, Tangamana, chain your Bobby. Alone, say Glimiago Susie, video. Come at her, I only bombabe, come at her, I use raga. Tenshaya, Muyali, they got Sabidoma. Tiny chain come up, bein it. Muya Limiaga Salutane, and a little gumlo bazine. Sozoga, Biogaretema, the disura, silly, taught de Louie, silly Piama, Migule Dengue, Winnie Bazadlu, no? When we saw Ali Bazadlu, Bacuya, Muya Lire Malebe, Tane, the delirio tebiba. A desigle, Mohoyan Domabe, Cajaja Ligura tebidova. Tiny the tiny drama. The Mari Nyan Yinja de Barimina Yinja de Bugumia, Adi. The land the tine, the loa, the ta, no, the little chain leading my bed, the yard with Wajaraba. The Mazi Soroji, Biore Zagalon de Loshi Bare, Yogi Rigo Maragaro. Lambazinia Abang Maga. Muya Delirigo, Madeha Pibare, no Terejira, Sound Jira, Nagule Jira, Koyakana Guma, USA Biena, Yedauda, Tamesara, Sadi Muya Alumbo, Yamia Mara de Begaina, Sadi Rari Bara Boli, now Ye Chura, now Song Gongo de Burubadora Sa, Bid of Majabare, Tajamulu. Masisarajiga, Pachon Bio de Lesoye. Di Muya Legaro, Yimiji Babu. Sobirama, Eri Didi Limijan, go a dire Sobiroma, Eralego, Yimijibu, Yellow, Piamataga Bani, Eri Yimijibu, Redidile, Yijibare. Yimijibu, Red Muyale, Yijibare. Babjulu Lesoye, three the Mari Agam Lareka. The Sejong Pied Dolo Shamugo, Say Desire, you look called. Mimi
Kana Mimiya Sigani Biro Jame Lame Chame Time Tame Gwime Gome Gaume Jime Sore Sigli Yempia Bima Kana Goga Low Share Soro. And it low share and muya di sejong chilo sediza yolo core. Tara Mimiga low den low den sejong low arab chide dujam low say it chiga low chin say it chigan jong kana goga low shadow la muchido to your glimia go shoot it like bit of shuman ne and shuman in the mariga de la yard. The be mat erago, Uber than a damn bit of shooter kajaro, Erinia Lima, the Adu Diamele Yan in dead, Tajang, Timuya Liga, Yimijibu Yellow, no, Edelu Licham Tagabane, Yimijibu Suralia, Yijibare Edido, Zeno Yogi Mia, Along Dijabi, Jabu Jabi, Hau Tabioya, yeah. Shiananda Mateji, Yanda Pitago Jiba, Tatin Shazo, no. Shiananda Mateji ga manipian danga in a deno me suro. Tu maga dota ba me si dira manipian ga, no? Danga in a deno me suro, si maga dva matimya ji, jane yane ga dri bija re. Ashin ananda ma me ne, no? Jane yane agonu yanda re, benye de goya re yanda ji, di ji be suro. Dura ba re be dota ba amchi ne ba ni ro. Tu gu ga ma balu le me pshi do ba zi ji ne. Taja mulu shiananda ha, tu gu di, Tangai na den kozile apshe yueche biro dugo apshe posaka bona ansara apshe yueche kaya bigere adilo shema gadaba guroji galebe tri bire daga di siweji at the babadi bo ogotabo president dugalebe tri bire ngashi ananda mami milione so duma balule mapshe da dugo chantalo mialo qualifying mapshe penny yuara Tadu yanda pimesra la dilu yura boli, yura chinga dota bameshi dire, daja arichinga sabido, dia tokera. Manipim siwi saro met danga in a demboji saro met tua dineti on dota bameshi dire, daja mulu noso, juzamu and in it. Danga in amadenga noso, dinyama to juzare, denya lo zenya shall be of matter, no edom mehu. Zenya kamatana denya lo golon zebido, mene mole ajiga nido, sega lebe. Nene Biamia lad at the washi, the pitching a zoboli. Edilu Zoga mia, Wiriago denda, Wiriaga, Nialon Bidoma, the Maribega, Neneli Janit, that a Wirian at the Marimania, the Lupia Bido Arima, out of balance should be Duga Chusa Balayen, no, Diaduma Yam Nemu, Yandamachin Nemu. Taro Gangaro, the Mialo Nevitene, Canali, Wiria Shoma Ve, so Bido Zinian, Shawnit and Niaga, Nebido, do ye Camatanian Lidago, Pibi and Magalini Duare? Pibi and Magalini Duara, do ye Lelia Magrembo Mat, Tembeluelli Time Bido, Gang Canada Pio Anali, you let Ome, Canago, the deep Magalini and Nayume, so Bido Ma, Le Melo, Canago would sound like there. Gongale sounds on Yipshin Navy, no, Ogacharoga like Champion and Lone Navy, no. To the Ganga, Gangbogo, Maya Debu. No, Taratuya Muyaga, Kulokalani Pinida. No, Taina Lemohobu, Eda Lemohobu, Kulokalani, Kalani Pinida. Gaune Gango Mati Dege, Charakara Jamming and Lobiroma, Grimbogula, Maya Debu, Kalamja Gipinida. Eri Kalamja and Ne Tajin Yanda Piedora. No, Siananda Yanda Pinia, Kalamja and Ne Taji. Gangbogo Yobu Kanagula, Masanlea Debu. Adilu mayo digging my gown, a gown and mayo digging landaway. Charakala jamming at Lubida de Dalany, Grimbogo Madea debu. Erichin Lima, Shananamte Yana Picare. Aja the Muya Lady Matacama. Mimi Tan name the no, say name the mean the Yagilipanyaba. No, and there's only wrong a tiny retani de Subido. The Dika Jeje la Lop Betaro, no, go ye sego, Biamma Pidedwe. A Muyago say a shoe needed. The Digo, a legend, Lobaini, that she did with Jamalo, and Nazo JJ Lila Babazi, no, JJ Lila Babiroma, no, Yanni Mane, Dama, but then the Leo Basole, no, Mimi is disagreeing a little love da, she loved da, no, Ago Nanchara, Bido, let out da, Chiguira, Sadi Bolli, now Lebjena Lidigo, Nanel Adiglin, Matanganga Sabiroma, Senjanga Tamarigo, Taina Tamarigo, you give a Tajamulu, Senja the Mari Madi, Tain the Mari, Tain the Mari Madi, Senja the Mari, Senja the Mari Madi, Lushamuya Dollar at the Mari Edilumio, the Mari, the D, the D, a changer, the Mari, a changer, Sadoreka Jayan, Jama, a Madi, say, Bido, Gilida Jacuzia, Mishiro.
ဒါကိလေသာကြားခိုးတယ်ဆိုတာကဒီအမှတ်တွေကကျဲပြီးတော့နေတဲ့အချိန်ကမှာအတွေးတွေဝင်တာအတွေးဝင်လို့အတွေးနဲ့တွဲပြီးတော့မှဟိုစဉ်းစားဒီစဉ်းစားကိလေသာတွေကပါတာဒါကြောင့်ကိလေသာကြားမခိုးစေခြင်းမှုဆိုလို့ရှိရင်ထိုင်တဲ့အချိန်ကမှာလဲထိုင်တဲ့အခါမှာတွေးရတတ်တဲ့เนาะမူမူမြေမူရင်းနော်မူလကမ္မထာအာယုံကိုဖြစ်စေเนาะတခါတလေမှာပေါ်လာတတ်တဲ့ဝေဒနာကိုဖြစ်စေတခါတလေပေါ်လာတတ်တဲ့စိတ်
ကျွန်တော်တို့ကတော့ဒီနေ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 ့
ပိနေလို့စိတ်အဆိုးလေးနေပါထည့်ပေးရတယ်เนาะစိတ်တွေလေးလို့အိတ်ချင်စိတ်ပေါက်ရင်ခန္ဓာကိုယ်လေးနည်းနည်းပြန်မတ်เนาะမတ်တဲ့အခါလေးမှာမတ်တယ်မတ်တယ်မတ်တယ်ဆိုတော့အဒီကလေးနေမှာမတ်ပြီးပြီဆိုလို့ရှိရင်အဒီကလေးကိုနည်းနည်းလေးပုံမှန်ရှူဖောင်းတယ်ပိနေအဲ့ဒီချက်ကမှာစိတ်အဆိုးလေးထည့်ပေးပါစိတ်ကလေးတွေပြန်လန်းလာစေအောင်เนาะဖောင်းတယ်ပိနေဖောင်းနေပိနေ ဝင်လေထွက်လေမတ်တဲ့သူကလည်းပဲနည်းနည်းလေးပုံမှန်လေးတင်နည်းနည်းလေးခရီးဆိုင်ရှုလိုက်တော့ဝင်တယ်ထွက်တယ်เนาะဝင်ပြီးတော့တိုးတိုက်ပြီးတော့သွားတဲ့သဘောတိုးတိုက်ပြီးတော့မထွက်သွားတဲ့သဘောတွန့်ကန်သွားတဲ့သဘောအဲ့ဒီသဘောလေးတွေကိုဝါရော့တန်ရဲ့ပရမတ်သဘာဝလို့ခေါ်ပါတယ်ဒါတော့မိမိကเนาะရှုမှတ်နေရင်စိတ်တွေလေးလာလို့ပြင်းလာပြီဆိုတိုင်းဆိုတိုင်းနည်းနည်းကလေးနည်းနည်းကလေးအဲ့ဒါလိ
ပေါ့လို့ရှင်လည်းပဲเนาะစာကတော့အာလောကတင်ညာလို့ခေါ်ပါတယ်အာလောကဆိုတာကအလင်းရောင်တင်ညာပြောတာမျက်စိတော့မဖွင့်ဘူးသူတော့မိမိမျက်လုံးထဲမှာအလင်းရောင်ကြီးကိုအာယုံယူလိုက်တာเนาะအာယုံယူလိုက်တယ်အာယုံယူလို့เนาะမျက်မျက်လုံးထဲမှာအလင်းရောင်ကြီးမြင်လာပြီဆိုလို့ရှင်ဒါအာလောကတင်ညာလို့ခေါ်တယ်အာလောကကအလင်းရောင်တင်ညာကအမှတ်အလင်းရောင်ဆိုတဲ့အမှတ်နဲ့မိမိမျက်လုံးထဲကိုလင်းအောင်လုပ်လိုက်တာအဲ
ပြီးတော့အဲ့ဒီအလဲရောင်ကိုဟိုးဝေးကြည့်တိပို့ပြီးတော့မှမြင်တယ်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 လို့အလဲနေတဲ့အလဲအလဲရောင်ကြီးကိုကြည့်ပြီးတော့လည်းပဲနမိတ်နဲ့သုံးမိနစ်တန်စီနောက်မှတ်လို့ရတယ်စက်ကလေးအေးလို့မျိုးလုံးလေးပြန်အေးသွားပြီဆိုရင်ပြန်မှိတ်ပြီးတော့မှမူလကမ္မထံကိုပြန်သွားပါเนาะဒါတော့ဌိနမိတ်ကိုအဲ့ဒါလိုမျိုးခန္ဓာကိုယ်အနေထားပြင်ချင်းအဖြစ်သလောက်အလဲရောင်ကိုကြည့်ချင်း
ူကအဲဘာနဲ့တူလဲဆိုရင်ကမ္မထံတခုလို့ခေါ်တယ်နော်ကမ္မထံတခုဆိုတာကတမန်အပြင်ကကြည့်ရင်တော့ယောဂိကငြိမ့်နေတမာရိရတယ်ထင်ပေမဲ့အဲ့ဒီငြိမ့်နေတာအထက်မှာဖြည်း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 နဲ့မှေးမှေးလာပြီးတော့မှအဲမှားရင်မှားရင်ကနေမှေးပြီးတော့မှေးငြိမ့်ငြိမ့်နေတတ်တယ်မှေးငြိမ့်ငြိမ့်တယ်လို့အဲ့ဒီအမေးမျိုးကကမ္မထံတခုတဲ့ကိုယ်တမာရိရခိုးခုအခုခံလဲရတာအဲ့ဒါမသိလိုက်ဘူးအဲကြောင့်ကိုယ်တမာလီတွေအခုမခံစေနဲ့နော်အခုမခံရစေနဲ့အဲထိနာမီတာပါလာရင်နည်းနည်းလေးအသက်ကလေးကိုနည်းနည်းလေးနည်းနည်းလေးရှူရှူလေးရှူလေးနည်းနည်းလေးအများကြီးမလိုဘူးနော်ဖောင်းပိန်တယ်မှလည်းနည်းနည်းလေးအဲရှူလိုက်တော့ဖောင်းနာပင်နာလေးပို့ထင်ရှားတော့စိတ်ကလေးပြန်လန်းသွားပြီ။နော်အဲ့ဒီခါကြလို့ရှိရင်တော့ပုံမှန်တိုင်းသွားလို့ရတယ်။အဲမရလို့ရှိရင်အလင်းရောင်လေးကြည့်။နော်အဲ့ဒါလိုလေးနည်းနည်းပါပါကြောလေးကိုဆန့်ပြန်ပြီးတော့မတ်တယ်မတ်တယ်နဲ့ဆန့်။အဲ့ဒါလိုလေးနဲ့သွားရပါတယ်။အိတ်ချင်လုံးမကနော်ဘလို့မှမှတ်လို့မရအောင်အိတ်ချင်တယ်ဆိုလို့ရှိရင်တော့ယောဂီကထားပြီးတော့ဖြည်းဖြည်းစင်းညာရှောက်နော်ကမ္မထန်စင်းညာကမ္မထန်နဲ့မှတ်လို့ရတယ်။သို့တော့နိုင်ဝဲမပြည့်တော့မထားပါနဲ့။နိုင်ဝဲပြည့်လို့မှအိတ်ချင်စိတ်ကအယံများနေလို့ရှိရင်စဉ္ညာကမ္မထာနဲ့မှတ်ပါနော်တကယ်လို့စဉ္ညာလျှောက်တာတောင်စိတ်ကလေးရင်လည်းပဲမျက်လုံးကိုသူကမျက်နှာတက်ရပါတယ်ဒါဘုရားပြောတဲ့အတိုင်းပါပဲနော်မျက်နှာတက်တဲ့အခါမှာတော့အားလုံးအမှုရာတွေကိုတော့နော်ဖြည်းဖြည်းချင်းမှတ်မိအောင်ကြိုးစားပြီးတော့မျက်လုံးလေးကိုမျက်နှာတက်ပြီးတဲ့အခါကျလို့ရှိရင်အဲအဲ့ဒါကျတော့စဉ္ညာလျှောက်တော့မှတ်တော့နော်အဲ့ဒီလိုမျိုးဒါကြောင့်မိမိအချိန်ထဲမှာအခိုးမခံရပါစေနဲ့တခုကကိုနောက်ကိုရဲ့အတွင်းထဲမှာဝင်နေတယ်နော်မျိုးရဲမှာဝင်ပြီးတော့မြို့သူမြို့သားလိုဟန်ဆောင်ပြီးတော့နေတဲ့တခုကအမတန်ဖန်ရခက်တယ်။နော်။အမတန်ဖန်ရခက်တယ်။အခုအစိုးရပြောနေတဲ့ home grown terrorist ရာကိုရဲ့ပြည်တွင်းမှာပဲအဖြစ်သမားဝင်နေတာပြောတာ။ဒီမှာပဲမွေးတာဒီမှာပဲဒီမှာမွေးပြီးဒီကလူတွေကိုဖြစ်စီမှာ
So that Tina made us a Bemama Mamu detail and muddy. Detail movie and detail machine and accounting of people to sound it. Panlo cat there to a home grow. Kushima Bemu, Kushima Bejibi or Kushia accounted Pimulo sound it. Tajan Kamatanta co a Wemakamane. တတိနော်တတိကလေးကိုခြံစည်းရလွန်ကပြီးတော့မှထိုင်ခြင်းနိုင်ထိုင်ခြင်းနဲ့မှာအဲ့ဒါလေးကိုအမှတ်ရပြီးတော့အထောက်ကြပါနည်းနည်းလေးပြောနေရင်ခန္ဓာကိုယ်လေးဆန်းဆန်းပြီးတော့ပြင်ပြီးနော်မရလုံးမကဖြစ်လို့ရှိရင်မျက်လုံးလေးဖွင့်အလေးရန်ကိုကြည့်ပြီးတော့မှတ်ပြီးဓာတ္တမမရသေးဘူးဆိုတတ္တယအစင်မှာဈဉံရှောက်ပြီးတော့မှတ်ပြီးပါနော်သို့မဟုတ်ဆိုရင်တော့ကိုယ်ရှိတာလေးအခုခံရလိမ့်မယ်ဒါကြောင
ဒီတရားလေးပို့ပေးပါเนาะတတိတရားလေးပို့ပေးပါတမတိတရားလေးနဲ့ဆက်ပြီးတော့အရှုခံအာယုံကိုမလွတ်အောင်တန်နေသည်မှာစိတ်ဆိတ်ရှုပြီးတော့เนาะရှင်မပွားများနိုင်ကြပါစေ လုံးစုံဓမ္မအနိစ္စဒုက္ခအနတ္တအီယုအီမြတ်ဇာဘုကတုတ္တလောလောပါဆိုတာလေးရှိပါတယ်မဆီဆောရကြီးဟောထားတဲ့တဏ္ဍသင်္ခေယဒုက္ခကဟာလေးကเนาะယောဂီများတယောက်ဟာတပည့်တော်တို့ဘလောက်ကြည့်တရားအခြေခံဘုသူတ္တတွေရှိထားဖို့ လို့စလဲလို့เนาะမိမိစိတ်ထဲမှာထင်လို့ရှိရင်အများကြီးများများမလိုပါဘူးတဲ့တဏ္ဍသင်္ခေယဒုက္ခထဲမှာတရားမင်းကြီးကလူပြေလာမေးလို့လာဆင်းမေးလို့မြတ်စွာဘုရားကဖြေခဲ့တဲ့နေရာလေးကိုမာစီဆောရကြီးကလွယ်အောင်ပုံလုပ်ထားတယ်လုံးစုံဓမ္မအနိစ္စဒုက္ခအနတ္တဆိုတာလုံးစုံဓမ္မဆိုတာအလုံးစုံသောယုတ်တရားနံတရားလို့ဒီလိုအဓိပ္ပာယ်ရှိတယ်အလုံးစုံသောယုတ်နံတရားတို့ဒီအနိစ္စဒုက္ခအနတ္တ အနိစ္စမမြဲတဲ့သဘောဒုက္ခဆင်းရဲတဲ့သဘောအနတ္တအနတ္တအတ္တမဟုတ်တဲ့သဘောเนาะငါငါပိုင်အစိုးမရတဲ့သဘောအဲ့ဒီလက္ခဏာ၃ပါးအနေနဲ့ဟောယုံနာမှန်လို့ရှိရင်အနိစ္စဒုက္ခအနတ္တပဲရဲလို့မိမိစိတ်ထဲမှာဒီဒီချာချာနားလည်ထားရင်အဲ့ဒါလောက်အခြေခံသည်เนาะဒီတရားတို့တရားမြတ်ကိုရအောင်ပို့ပေးနိုင်တဲ့အခြေခံဖြစ်ပါတယ်တဲ့ဒါတော့တရားအထုတဲ့ပုဂ္ဂိုလ်များကငါတို့တော့တရားတွေမသိဘူးရဲ့လ
ယုတ်တရားနန္တရားဆိုတာကိုသိတယ်အဲ့ဒီယုတ်နန္တရားဒီအနေစာဒုက္ခအနတ္တပဲယူလို့သိတယ်ဆိုရင်အဲ့ဒီအတိကလေးဟာအဲ့ဒီအတိကတေကာတိတိကိုခွာနိုင်တဲ့အခြေခံဖြစ်ပါတယ်ယုတ်နန်းလို့သိလိုက်လက်ခံလိုက်တာဒီပဲလည်းနော်ယုတ်နန်းကိုမတိဘဲနဲ့ခံနေတဲ့ရှေ့ကတေကာတိတိကိုဘုသူတ္တနဲ့စပြီးအတိထဲမှာဘုသူတ္တထဲမှာနော်လက်ခံလိုက်တယ်ဆိုတာတစ်ဖက်ကိုခွာလိုက်တာပြောတာနော်မတိတော့ဒါကြ
ဒီကိုယ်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 ကိုယ
chicken divinely a tete dog, Wibadananya go ten nine jow mad. I don't the chodicho dog bogum you are bureau that you are diari, namely upiama dupias, edel bogum you bagaye, pama angayam shibu, a chicken yanga, no? Lone zone dama, anesa, doka, anada, eu, imia, jabuga, tuda, long lau bar, edel of jabuye, dama tuda, tuda meanya, no? Long lau be, the laugaro. Diana the bread that Emma. That it or dame bugo jibelu temare, no, Tajamolo, a chigangro nela jielu bam, anges yamishibabu, no, Jona, a di mimi machine de ha, Jonan beye, so that Dinian allowed to shijare. Hori Jonan so that di canajiha. And Neza doga and Nada so that leve, mimi re Dinian adalado, Tudamian, shijare, dujibe. Tara Jonan so that go mimi got Tudamian and elecantishitare. The Yonangale and Nisadoka Nada, Lekana Domba Gulebe, Lekana Domba, Shides Ragule Lekantare, Edel Lekantare, Dinyandi, Tudamia Nyandi, Diadu Diamia Ubadan Yanigo, Yane, Yane Jow, Toma de Saint, Diadu Diamia, Menyam Punyariam, Memiago Yane Jow, Chigan Pibare, Taro, Edel Gulin along to Embido, Majon and Diago Mimica, Akulu, Shuman de Jimpebare, Shuma de Kamagara, Chain Yuabare, and to the Pian Tamari to Dona Kalima. Pramazo, nay yet, the show don't you love teach about the bar. Tara added don't you love,
အထုံးနေကြစက်တိုက်ဆိုရင်တော့နှစ်ရက်လောက်ဆိုရင်စက်ကငြိမ့်တယ်သို့တော်လည်းပဲမိမိတို့ကဒီနေ့ကိုအစာထားလုပ်မယ်ဆိုရင်တော့သူ့ရဲ့သဘောတရားကိုမှနော်မိတာတရားပြည့်တဲ့ပုဂ္ဂိုလ်က finishing line ပေါ်တော့ကျိုးလင်းမှာကိုက်ရက်လို့မရဘူးအပြည့်ပြိုင်တဲ့ခါသဘောပေါက်တယ်မဟုတ်လားနော်ဒီနေရာမှာဆုံးပြီဆိုပြီးတော့ဘယ်အပြည့်သမားမှဟောဒီအပြည့် line လာမှာအတိညာလုံးလောက်တဲ့အတိညာဘုသူတာပါတယ်ဘာမှအတိညာမရှိလုံးကတရားနှိမ့်စရာအကြောင်းမရှိဘူးလို့အဲ့ဒါလိုမျိုးသွားမတွေးပါနဲ့နော်ဘာယုတ်ဘာနံမဘာအနေစာဒုက္ခအနတ္တမမကြားတဲ့ဒီအနောက်နိုင်ငံသားတွေတောင်မှနော်ဝိပဿနာဉာဏ်တွေတက်ကြသေးတာကိုမိမိတို့ကအစဉ်မိမိယုတ်ဖလာကြားခဲ့ဘူးတဲ့ဘူးဇာဓမ္မဘုသူတာတွေအများကြီးရှိပါတယ်တကယ်လက်တွေ့နေမှာအထုပ်ဖို့လိုနေကြလို့အဲ့တော့မိမိတို့ရဲ့
သွားပါစေနဲ့စိတ်နှောက်ကိုမလိုက်ပါစေနဲ့เนาะမိမိကဝိရိယနဲ့တတိနဲ့ထိမ့်ပေးထားပါအဲ့ဒါလိုထိမ့်ပေးပြီဆိုလို့ရှိရင်တော့ဒီနေရိုင်းကလည်းပဲဘလောက်ပဲအာသနာပြောပြောနဖာကျူးတတ်ထားလို့ရှိရင်တော့နှာသီးနှာရာနေပဲနောက်တော့ဆွဲတဲ့သူနောက်ကိုပါရသလိုပဲเนาะဘလောက်ပဲရိုက်နေပြောပြောတဖြည်းဖြည်းနဲ့မိမိကရှုပံမှတ်ပံများလို့ရှိရင်ကြာတော့သူလည်းရိုင်းလာပါအဲ့ရိုင်းကနေအရင်ဖြစ်လာပါလိမ့်မယ်အဲဒါရင်အားလုံးတတိဝိရိယကောင်းကောင်းနဲ့ဆက်လုပ်ပြီး